အားလုံးမင်္ဂလာပါဖျားသခင်ခြေဆုတော်ချီးမွမ်းပါတယ်ဒီကနေ့ကျွန်တော်တို့ဖျားသခင်ခြေဆုတော်ကြောင့်ရောက်ရှိတဲ့နေရာကတော့ကျွန်တော်တို့ရှာလော့မြို့ရဲ့ကျွန်တော်တို့သင်္ကေတဆရာကြီးပီလီဂရီဟန်ရဲ့ကျွန်တော်တို့အိမ်မှာကျွန်တော်တို့ရောက်ရှိနေပါတယ်သူကောင်းချသွားတဲ့နေရာသူရဲ့ဇာဗနာပြုလုပ်တဲ့ဒီနေရာကိုဖျားခင်ခြေဆုတော်ကြောင့်ရောက်ရှိနေပါတယ်အဲ့တော့ဒီနေရာဆရာကြီးပီလီဂရီဟန်အိမ်ကိုကျွန်တော်တို့ရောက်တဲ့အခါမှာကျွန်တော်အနေငယ်နှုတ်ကပတ်တော်အဖြစ်ဝင်ကဝမ်းပေးချင်ပါတယ်ဆရာကြီးပီလီဂရီဟန်ဆိုတာကတော့ကျွန်တော်21ရာစုရဲ့ဘုရားသခင်အကြီးအကျယ်အသုံးပြုတဲ့အံ့ဘွယ်လူသားဖြစ်ပါတယ်သူအဖြစ်အင်္ဂလိပ်တရားကိုဟောခြင်းအဖြစ်လူတန်းပေါင်းများများစွာတန်းနေရာလောက်ဟာဘုရားရဲ့နိုင်ငံတော်တွေကိုပို့ဆောင်ပေးခဲ့တဲ့တကယ်နိုင်ငံတော်ရဲ့သူရဲကောင်းကြီးဖြစ်ပါတယ်သူဟာထူးခြားသောသူဖြစ်ပါတယ်သူအဖြစ်ဘုရားသခင်အလွတ်လွတ်တဲ့အရာကတကယ်ကိုအံ့ဩဝေရဖြစ်ပါတယ်ဒါကြောင့်လူမျိုးတကာတို့ကိုငါရဲ့အင်္ဂလိပ်တရားကိုဟောကြပါလို့သခင်ယေရှုခရစ်တော်ဘုရားမိန့်မာခဲ့တဲ့နှုတ်ကပတ်တော်ကိုဆွဲကင်ပြီးတော့မှသူဟာနှစ်ပေါင်းမြောက်များစွာယေရှုခရစ်တော်ရဲ့အကြောင်းကိုနောက်ဆုံးထွက်တတ်အချိန်ထိဒီကနေ့ခေါ်ပြီးတော့မှသူရဲ့အိမ်တော်ကိုနိုင်ငံတော်ရဲ့အိမ်တော်ပြန်သွားတာဖြစ်ပါတယ်။ဒီကနေ့ဆိုရင်ဒီနေရာမှာကျွန်တော်တို့ဘုရားရှင်ယေရှုတော်ကြောင့်ရောက်ရှိနေပါတယ်။ဒါကြောင့်ချစ်တော်ညီကောင်တော်မမိတ်ဆွေတို့ဒီနေ့သခင်ယေရှုခရစ်တော်ဘုရားကျွန်တော်တို့နောက်ဆုံးတန်လွင်တောင်ကိုမတက်သွားခင်မှာနောက်ဆုံးသူ့ရဲ့ယုံကြည်သူတပည့်တော်တွေကိုဒီကမှာခဲ့တဲ့အရာဟာသခင်ယေရှုခရစ်တော်ကသူ့ရဲ့အေးဝင်လေးတရားအကြောင်းကိုပဲဝေငှဖို့အတွက်နောက်ဆုံးမိတ်မာခဲ့တာဖြစ်ပါတယ်။ဒါကြောင့်ယုံကြည်သူတိုင်းအသင်းတော်တိုင်းဟာဒီနေ့သခင်ဘုရားမိတ်မာခဲ့တဲ့ဒီအေးဝင်လေးတရားကိုကျွန်တော်တို့လှုပ်ဆောင်မှုဖြစ်ပါတယ်။လူတွေမှာဒီနေ့နောက်ဆုံးပြောခဲ့တဲ့စကားလုံးကိုလူတိုင်းကတံပိုးထားပါတယ်။သခင်ယေရှုခရစ်တော်ဘုရားကလောကတိုင်းမှာအသေခံနဲ့အသွေးသွင်းနဲ့သုံးရမြောက်သောနေ့မှာရှင်ပြန်ထမြောက်တယ်။ပြီးတော့ခမလောကမှာရက်40တပည့်တော်တွေနဲ့အတူခိုင်ခိုင်နဲ့သက်သေပြပြီးတော့မှနေခဲ့တယ်။ပြီးတဲ့ခါမှာတောင်လွင်တောင်ပေါ်ကိုဒါတက်သွားတယ်ဆိုတော့တက်သွားတဲ့အခါမှာဒီနေ့နောက်ဆုံးသူတပည့်တော်တွေကိုမှာခဲ့တဲ့ຢာကလူမျိုးတကာတွေကိုသွားငါရဲ့အကြောင်းကိုဝေငါတက်သေးခံဖို့အတွက်သခင်ရှုဖျားပြောခဲ့တာဖြစ်တယ်ဒါကြောင့်အသင်းတော်တွေယုံကြည်သူတွေကဒီနေ့နောက်ဆုံးသောအချိန်မှာကျွန်တော်အဓိကလွတ်မယ့်အရာဟာယေရှုခရစ်တော်ရဲ့အကြောင်းကိုဝေငါဖို့ပဲဖြစ်ပါတယ်ဒီနေ့လူတွေအကြောင်းကိုပြောဖို့မဟုတ်ဘူးဂိုင်းကနအကြောင်းကိုပြောဖို့မဟုတ်ဘူးဒီနေ့စေပီလီဂရီဟန်ကနောက်ဆုံးထွက်တဲ့ချိန်ထိယေရှုခရစ်တော်အကြောင်းကိုဝေငှပြီးတော့မှဒီနေ့နိုင်ငံတော်ကိုသွားခဲ့တယ်။ဒါကြောင့်ဒီနောက်ဆုံးသောကာလမှာနောက်ဆုံးသောကာလရဲ့တကုတ်နဲ့ကျွန်တော်တို့ဆရာကြီးပီလီဂရီဟန်ကဲ့သို့ယေရှုခရစ်တော်အကြောင်းကိုအေဂလိတရားကိုဝေငှရင်းနဲ့ကျွန်တော်တို့ဒီနိုင်ငံတော်အတွက်ကျွန်တော်တို့ခရစ်တော်အတွက်ကျွန်တော်တို့လူမျိုးတကာတွေအတွက်ကျွန်တော်တို့အေဂလိတရားကိုဝေငှဖို့အတွက်ဒီနေ့ဒီနေရာလေးအပြင်လက်ကုတစ္ဆာရင်းနဲ့အနေငယ်ဝင်ကပါတယ်လို့နော်ရောက်စီတိုင်းရောက်စီတိုင်းပုံမှာဘုရားသခင်အထူးကောက်ကြီးပေးပါစေရောက်စီတိုင်းရောက်စီတိုင်းဟာယေရှုခရစ်တော်ရဲ့မိမာခဲ့တဲ့နှုတ်ကပတော်တိုင်းသွား၍အေဝီလီတရားကိုဟောပြောမယ်ဆိုရင်ယေရှုခရစ်တော်ပြောတယ်ကောင်းကင်ဘုံနဲ့လည်းကောင်းမြေကြီးဘုံနဲ့လည်းကောင်းစီရင်ပိုင်းတော့အခွင့်တကူအာဏာရှိသမျှကိုငါခံရတယ်တနုတ်ကလည်းငါပေးတယ်သွားပြီးတော့မှအေဝီလီတရားဝင်ကမယ်လှုပ်ဆောင်မယ်ဆိုရင်ကက်ကပါကုံဆုံးထိတိုင်အောင်မင်းတို့နဲ့ငါအတူရှိမယ်လို့ promise ကိုသခင်ယေရှုဘုရားနောက်ဆုံးမှာပြောခဲ့တာဖြစ်တယ်။လူတိုင်းနဲ့ရှိတာဆိုတာထက်အေးဝင်လေးတရားကိုဟောပြီးတော့မှလှုပ်ဆောင်တဲ့သူတွေနဲ့သူဘယ်ချင်းချင်းတွေကကပါကုံဆုံးလေးတောင်ရှိမယ်လို့သခင်ယေရှုဘုရားကျွန်တော်တို့ကိုကောင်းကောင်းစာရွက်ချုပ်ထားခဲ့တာဖြစ်ပါလေ။ဒါကြောင့်ချစ်တော်ညီမောင်တို့တို့ကျွန်တော်တို့ဘာသာရေးထဲမှာပဲအချိန်ကုန်နေဖို့မဟုတ်ဘဲနဲ့တကယ်ဝိညာဉ်ကယ်တင်ရှင်စီမံကိန်းကိုကျွန်တော်တို့အတူတူကလှုပ်ဆောင်ရင်းနဲ့ဒီနေ့ဒီຢာလေးနဲ့မှတ်တမ်းတင်ပါလေ။ရောက်စတဲ့ဘုရားသခင်ကောင်းကြီးပေးပါစေ။ရောက်စတဲ့ဘုရားကောင်းကြီးပေးပါစေ။